တကယ်တမ်းတော်လန်ရေးအချိန်ပြင်းနေတဲ့ဒေသမှာရှိတဲ့ပြည်သူတွေဟာတော်လန်ပြည်သူတွေဟာအေးလို့မပိုင်တဲ့ဘဝကနေအေးလို့အောက်ကြနောက်ကြဘဝကနေဒီစစ်ကောင်စီအောက်မှာဆက်နေဒါနဲ့ပြီးအောက်ကြနောက်ကြဖြစ်မှာတိတာဖြစ်တဲ့အတွက်သူတို့ဒီရဲ့ဘဝတွေကောင်းစားဖို့အတွက်သူတို့ဒီလှုပ်ရှားရှိတာကိုဆက်လုပ်နေမှာပဲ။ဒါကြောင့်လဲတော်လန်ရေးမှာအဒေသတွေမှာအင်အားကောင်းနေတယ်စစ်ကောင်စီဟာတိုက်တိုင်းရှုံးနေတယ်ဘယ်လိုတိုက်တိုက်ရှုံးနေတယ်မနိုင်ဘူး။အားလုံးပဲမင်္ဂလာပါခင်ဗျာ။ညီနောင်လေး channel ကနေကြိုဆိုပါတယ်။ကျွန်တော်တို့ရဲ့ channel ကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးစီးရဲတိုက်ပွဲတဲ့တန်းတွေကိုတင်ဆက်ပေးတော့မယ့် channel ပဲဖြစ်ပါတယ်ခင်ဗျာ။ဒါကြောင့်မလို့ကျွန်တော်တို့ရဲ့ channel ကို subscribe လေးပြုလုပ်ပေးပြီးစောင့်မျှော်အားပေးကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာ။ကျေးဇူးတင်များကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။အခုတို့ပြောနေတဲ့စီးပွားရေးစီမံချက်တွေဟိုလူကိုဖမ်းမယ်ဒီလူကိုဖမ်းမယ်ဟိုဒါပိတ်မယ်ဒီဟာပိတ်မယ်ကျွန်တော်တို့ပြည်သူနဲ့ပါဆိုင်လို့လဲ။တို့အချင်းချင်းဖြစ်နေတဲ့ကိစ္စလေးမဟုတ်ပေဘူးလားပြည်သူကတစ်ခုပဲပြောစရာရှိတယ်ဖြားလာလာပြီဆိုရင်တော့ဟုတ်တယ်မလားကုရမယ်ဘာညာဆိုရင်တော့ကိုမိဘတွေကိုသားသမီးတွေကိုမိန်းမတွေဟာကိုယောက်ျားတွေဆိုရင်တော့ကိုဆွေမျိုးသားချင်းအရင်းတွေဆိုရင်တော့မတက်နိုင်ဘူးအဲ့ဒါကြတော့လေသူတို့ဖွင့်ထားတဲ့စေယုံကိုသွားပြီးတော့လေရှိတာရောင်းချပြီးတော့ကုရမှာပေါ့တိတ်မှာဘူးနားကျင်မှာကျနာရကပြည်သူကဘာနဲ့သုံးနိုင်မလဲဘယ်ရပတ်စံနဲ့သုံးမှာနောက်ဒီနေ့တော်လန်ရေးဖြစ်နေတဲ့အဓိကနေရာများပေါ့စကိုင်းမကွေချင်းပြည်နယ်ရခိုင်ပြည်နယ်ကရင်ပြည်နယ်ကရင်ပြည်နယ်ရှမ်းပြည်နယ်ကချင်ပြည်နယ်မွန်ပြည်နယ်တရင်းသာရီတိုင်းအဲ့မှာရှိတော့ပြည်သူ69ရာခိုင်နှုန်းဟာနိုင်ငံသားမှရှိတဲ့သူတို့ရဲ့သားသမီးတွေကတော့ပတ်စံမပို့ပေးဘူးဆိုရင်စစောင်းတော့သူတို့ပြောနေတဲ့ဥထုတ်ထားတဲ့ဥပဒေများအရဘလို့ပတ်သက်မှုရှိလို့လဲခြေဝါးတွေပဲဖြစ်ဖြစ်ပါပဲဖြစ်ဖြစ်ဘာပတ်သက်မှုရှိလဲရွှေဘလို့ပတ်သက်လို့လဲရခိုင်ပြည်နယ်ကငကိုရဲအစင်းရဆုံးချင်းပြည်နယ်ကငကိုရဲကပြောကုန်ပြီနဲ့ကုန်းကောက်ဆောင်မရှိအောင်ဆင်းရဲတာကီနီပြည်နယ်ရိုင်ကော်တဝိုက်ကနေတဆင်းကုန်းကောက်အောင်မရှိအောင်ပြည်သူတွေဆင်းရဲတယ်စကိုင်းတိုင်းပြည်သူတွေဆင်းရဲတယ်အညာဒေသမကွေးကုန်းကောက်အောင်မရှိအောင်ပြည်သူတွေဆင်းရဲတယ်ဘာလောက်ကွက်မှမရှိဘူးအဲ့တော့ပြည်သူတွေကဟိုရေနံပေါ်မှာရေနံသွားတူးလိုက်ဟိုတော့မို့လေဖားကန့်တက်ပြီးတော့ကြောက်လေးတူးလိုက်ဒါမျိုးလုပ်စားတာအေအဝဒီတိုင်းပြည်သူတွေနာဂစ်အလွန်ကာလမှာယနေ့ထိပြည်သူတွေအိုမဲအိမ်မဲနဲ့ဒုက္ခတွေရောက်ပြီးအေအဝဒီတိုင်းမှာစားထွက်တဲ့စောင်းတောက်သူစားတောင်သူကဘယ်လောက်လူပင်တွေအောင်လုပ်ပေးနိုင်လို့လဲစားလုံငန်းကွင်းတန်ကဘယ်လူပင်တွေအောင်တန်ကလုပ်ပေးနိုင်လို့လဲစိုက်ပျိုးရေးလူပင်တွေအောင်လုပ်ပေးတယ်ကြံတဲ့လူတွေအားလုံးဘယ်မှာလဲအလုပ်အားလုံးဒီဘယ်လိုဘယ်လိုလားတဲ့ဂလုတ်သမားတွေဖြစ်ကုန်ပါစံတက်နိုင်တဲ့လူကနိုင်ငံသားထွက်တယ်မလေးရှားထွက်တယ်အနည်းဆုံးထိုင်းလန်ထွက်တယ်တချို့တက်နိုင်တဲ့လူက UAE လောက်ထွက်တယ်တချို့ပိုပြီးတက်နိုင်တဲ့လူကဥရောပနိုင်ငံတွေရောက်တယ်ဂျပန်ရောက်တယ်တောင်ကိုရီးယားရောက်တယ်လုံးဝမတက်နိုင်တဲ့လူကရန်ကုန်မြို့ကိုရောက်တယ်လှိုင်သာယာဆက်မှုဆုံးမှာဒုလုသမားတွေဖြစ်ကုန်တယ်ရန်ကုန်ဆက်မှုဆုံးတွေမှာဒုတိယမို့ရင်အသက်ကြီးတဲ့လူတွေအကြတော့ဘယ်ရောက်ပါလဲဖားကန်းရောက်သွားတယ်ရေမစေးရောက်တဲ့သူကတော့တယ်ဒုတိယမို့ရင်လောက်ကင်တို့ဘာတို့ကိုရောက်သွားပြီးတော့အိမ်မှာတရုတ်ပြည်နယ်ဆက်ကိုသွားပြီးစီးပွားရှာကြတယ်ကုန်သဲရောင်းကြတယ်ဒီကနေပြီးတော့ငချိငပိတွေငချောက်တွေပေါ့ဗျာငပိတွေငချောက်တွေနှုတ်စီတွေဘာလဲဘာလဲပျုတ်စီဘူးတွေပေါ့ဗျာအဲ့ဒါတွေယူသွားတယ်တရုတ်ပြည်ထဲဝင်တယ်တရုတ်ပြည်မှာရက်ကွက်ထဲရွာတကွာရွာတကွာလှည့်ပြီးတော့ပွဲစည်းရောင်းတို့လမ်းဘေးမှာခင်းပြီးရောင်းတယ်ပြီးတော့အေးတရုတ်ကပစ္စည်းလေးတွေအဝတ်အစားလေးပြန်ယူပြန်ထည့်လာတယ်ပြန်ရောင်းတယ်အဲ့ဒါနဲ့ပဲလမ်းစိတ်လေးကြည့်ပြီးစားသွားပါတယ်အဲ့တချို့ကကြတော့အေးလောက်ကင်မှာရှိတဲ့အဲ့ဒီလောင်းစားယုံတွေမှာအခုအလုပ်တွေရောက်ပြီးတော့အဖမ်းတွေခံရပြီးဒုက္ခတွေရောက်မမလည်းရှိလို့ရှိစားအဲ့တချို့ကကြတော့ယူရီးယားကိုကုတ်ကူးတယ်ပေါ့ကျွန်တော်ပြောသလိုငချောက်တင်ငပိတွေယူွားဟာပြီးတော့ယူရီးယားနေရောပစ္စည်းတွေငချောက်တင်ငပိတွေဘာညာပြန်သေးလားကုတ်ကူးတာယူရီးယားပစ္စည်းတွေပေါ့ဗျာကနစတီးစုံတွေဘာလဲစတီးကြိုက်တွေဒါတွေပေါ့ယူရီးယားဟိုထုတ်တယ်ကော်ဖီမုတ်တွေယူရီးယားဖက်နတ်တွေပေါ့စင်ကြယ်ဖက်နတ်တွေပေါ့ဥပမာဘာလို့စားစရာရှိလို့လဲကျွန်တော်မသိလို့မေးကြည့်တာ
မြန်မာနိုင်ငံမှာရှိတဲ့အဲ့ဒီအခုစစ်ပွဲဖြစ်နေတဲ့ဒေသရန်ကုန်မန္တလေးခဏမေ့တာပါဘူးအရာဝတီအပါဝင်အဲ့စစ်ပွဲဖြစ်နေတဲ့ပြည်သူပြည်သားတွေဘာလို့လှုပ်ရှားစရာရှိလဲအချိန်တိုင်းလူငယ်တွေယူရရသွားမလားတရုတ်ပြည်သွားမလားဖားကန့်သွားမလားလောက်ကင်သွားမလားနမဝဒေသကိုသွားမိုင်းလာသွားမလားဒို့ဒီမဟုတ်မလေးရှားသွားမလားထိုင်းလန်သွားမလားစင်ကာပူသွားမလားဒို့ဒီမဟုတ်နည်းနည်းတတ်နိုင်တဲ့လူကတောင်ကိုရီးယားသွားမလားဂျပန်သွားမလားဂျော်ဒန်သွားမလားဒူဘိုင်းသွားမလားဘာရိန်သွားမလားဘာလို့များရှိလို့လဲကျွန်တော်မသိလို့မေးကြည့်တာအဲ့တော့ကိုဒီသားကိုမခွာတဲ့လူတွေကဘာဖြစ်လဲလူငယ်တွေတောက်စားမှုရလာတယ်ငယ်ရွယ်နဲ့အိမ်တော်ကြတယ်ကားဒရိုင်ဘာတွေဖြစ်ကြတယ်စပယ်ယာတွေဖြစ်ကြတယ်ဟုတ်တယ်မလားဒီဘမြို့နယ်ဈေးတွေမှာရက်ွက်ဈေးတွေမှာဈေးဝင်ရောင်းကြတယ်ကုန်ကူးကြတယ်ဟိုဘက်ကုန်ရောင်းလိုက်ဒီဘက်ကုန်ရရန်ကုန်ကမြို့ကြီးမြို့ကြီးတွေခရိုင်မြို့ကြီးတွေမြို့ကြီးတွေပြည်နယ်မြို့ကြီးတွေပစ္စည်းယူကိုရွာထဲမှာပြန်ပြတ်ဖြန့်ပြီးလိုက်အောင်အခုခေတ်ဆိုကားလေးတွေနဲ့ပေါ့ဘာများကျွန်တော်တို့အလုပ်ကံများရှိခဲ့လို့အဲ့တော့အုပ်သူတို့ဖွင့်နေတဲ့ကုန်တိုက်တွေရန်ကုန်မြို့မှာဥပမာစက်ရုံကြီးတွေကုန်တိုက်ကြီးတွေပေါ်လာကြတယ်တနင်္ဂနွေလုံးမှာပို့လို့ပေါ့အောင်ပေါ်လာကြတယ်လုပ်ငန်းရှင်ကြီးတွေပေါ်လာလိုက်တယ်ကြည်လိုက်ရင်နောက်ခံကအိန္ဒိယတထေးလားတရုတ်တထေးလားကိုကန်လားဝါလားမသိဘူးဒုသီမို့ရင်ထိုင်းတထေးကြီးလားကသူတို့နောက်ကကြည်လိုက်ရင်ဥပိုင်လားဒုသီမို့ဘူချုပ်တွေနဲ့ပတ်သက်တဲ့ကုမ္ပဏီကြီးကြီးလားသူတွေပဲဖြစ်နေတာအဲ့ဒီဆိုင်ဒီမှာပြည်သူတွေကဝန်ထမ်းတွေဝင်လောက်ကြမယ်ဒရိုင်ဘာတွေဝင်လောက်ကြမယ်အညာဆောင်တွေဝင်လောက်ကြမယ်အဲ့တော့အဲ့ဒီတာမန်ပြည်သူတွေရဲ့ဘဝဟာယနေ့ဦးတို့တော်ပြောနေတဲ့တိုင်းပြည်မှာဟိုဒေါ်လာကိုပိတ်မယ်ဟိုဟိုအဲ့ဟို export ပစ္စည်းဖမ်းမယ် import ပစ္စည်းဖမ်းမယ်ဟိုရာဖမ်းမယ်ဒါဖမ်းမယ်ဘဏ်တွေပိတ်မယ်ဘာပတ်သက်မှုရှိလို့လဲအထူးသဖြင့်ဦးစစ်ပွဲဖြစ်နေတဲ့ဒေသတွေမှာဘာတွေပတ်သက်မှုရှိလဲဟုတ်တယ်စေယုံလေးတွေသဖွင့်ကြတယ်ဥမာအညာဒေတာမှာစေယုံတွေသဖွင့်ကြတယ်ဗျာဥမာနွားနို့ချက်စေယုံများဥမာလက်စစ်မီးထုတ်လို့လဲစေယုံများဒီမှာတနိုင်တစ်ပိုင်းမဟုတ်လေလက်စစ်ရောင်းစားတဲ့ကုမ္ပဏီလေးတွေလုံးဝတနိုင်တစ်ပိုင်းဟိုဘယ်လိုပြောမလဲနေရာလက်စစ်ပေါ့လေအားလက်စစ်လေးထုတ်ရောင်းစားတာလေးတွေနောက်တခြားစေယုံသေးသေးလေးတွေပေါ့ဗျာရှိကြမယ်ဒါမဲ့အေးမှရှိတယ်တာမန်ပြည်သူတွေကအလုပ်နိုင်ငံသားသွားရင်တော့မသွားရင်အေးမှလပိဆိုင်ပတ်ထိုင်ဒို့မို့ရင်ဘီယာဆိုင်ပတ်ထိုင်ဒို့ဒီမို့နက်ကလပ်ပတ်ထိုင်ချဲထိုးထီထိုးကြက်တိုင်ဖဲရိုက်အရက်တော့ဘိန်းရှူဆေးပြားချဒါတွေပဲလုပ်နေရတာမဟုတ်လားအဲ့တော့အခုမြန်မာနိုင်ငံရဲ့စီးပွားရေးထိခိုက်တာအားလုံးစစ်ကောင်စီထိခိုက်တာပြည်သူဘာမှမထိခိုက်ဘူးတော့နိုင်ငံလုံးကိုလုံပကြီးအုပ်ထားတာလေသူတို့အားလုံးသူတို့ ਨੇ ပတ်သက်တဲ့လူတွေအားလုံးပြည်သူကဘာဖြစ်လို့ပြည်သူကပုံမှန်ပဲလူကလည်းဒီလောက်ပဲရှိတာဒီလောက်ပဲစားရတာတချို့တွေဆိုရင်ပို့ပြီးတော့ဘလို့ပြောမယ်စိတ်သက်ထားတတ်သေးတယ်ပုံမှန်ဝင်ကြီးလေးနဲ့စားတော့ပါဖျားသွားចောင်းတဲ့အေးအေးစိစိနေရရင်ကျင်းနေနေပြီခြံလည်းမချမ်းသာခြင်းဘူးခေါင်းလည်းမရှုပ်ခြင်းဘူးဟုတ်တော့မလားဘာမှငံကြရှိလို့လဲအားတချို့နည်းနည်းတတ်နိုင်တဲ့လူတွေကတော့ချမ်းသာတဲ့လူတွေကတော့အခုပုတ်ကလေးကចောင်းနေပုတ်ကလေးကစားတင်ចောင်းနေပုဂ္ဂလိကကွန်ပျူတာသင်တန်းတွေကိုဂ္ဂလိကနိုင်ငံခြားလာပတ်တက်ကူတွေတာမန်ပြည်သူကလန်းလန်းမီလို့လားအဲ့ဒီကနေတော့သူတို့ ਨੇ ပေါင်းထားတဲ့စီးပွားရေးသမားတွေလုပ်ငန်းရှင်တွေသားသမီးတွေသူတို့ရဲ့ခရိုနီသားသမီးတွေဗိုလ်ချုပ်သားသမီးတွေသူတို့ ਨੇ ပတ်သက်တဲ့ပလင်းတူဘူးဆိုးအုပ်စုတွေ
ဘူးစွာလူတန်းစားတွေ VIP လူတန်းစားတွေသားသမီးတွေပဲတက်တာမဟုတ်ဘူးလားILBC ပဲကြည်မလားငါအင်္ဂလန်ကလာဖွင့်တယ်ဘာတက်ကူတူညာတက်ကူတူနဲ့ join လုပ်ထားပါတယ်ဆိုတော့ဘာလဲ NDC လား NCT လား National Certificate ပါ FNC လားအဲ့လိုမျိုးတွေပေါ့ level 1လား level 2လားပြီးတက်လားဒါမျိုးတွေပြီးတော့ကွန်ပျူတာသင်တန်းပေါင်းမျိုးမျိုးစွာဟုတ်လားကွန်ပျူတာကွန်ပျူတာမျိုးစွာ software သင်တန်းပေါင်းမျိုးမျိုးစွာအဲ့ဒါတွေပုဂ္ဂလိကအကြောင်းနေပုဂ္ဂလိကဥစ္စာတွေအင်္ဂလိပ်စကားပြောသင်မလားဂျပန်စကားပြောသင်မလားအခုဆိုတောင်ကိုရီးယားစကားပြောသင်မလားတမန်လူတန်းစားကဘယ်မှာတက်နိုင်မှာလဲသမင်းစားဖို့တောင်နိုင်နိုင်အဲ့တော့လိုက်ပါခင်ဗျာအဲ့တော့အဖြစ်အရှိရှင်းလေးပဲလေဒီကြောင့်တေချာစဉ်းစားကြည့်လိုက်ရင်ဒါရှင်းရှင်းပေါ်နေတာဒီနေ့တို့ပြောနေတဲ့ကိစ္စတွေထိခိုက်နေတာတွေတိုက်ပြီးကျွန်တော်တို့တာမန်ပြည်သူဥတော်လန်ပြည်သူအခုစစ်ပွဲဖြစ်နေတဲ့တော်လိုင်းဖြစ်နေတဲ့ပြည်သူတွေနဲ့ဘာပါပတ်သက်လို့ဘာတိခိုက်မှုရှိလို့လဲအော်အိဒီသားတွေမှာတစ်ခိုးထုတ်တာတွေတစ်ကုမ္ပဏီတွေကနာတော်အုပ်ရေနံစိမ်းလက်ရက်တွင်းတွေရေနံစိမ်းတူးထုတ်တာတွေမော်ကုမ္ပဏီတွေမော်တွင်းတွေရွှေတူးတာတွေအဲ့ဒါအားလုံးပြေသူကဘာပိုင်လို့လဲအဲ့တော့အဲ့ဒီအများစုပြေသူကချစ်ရှင်လေးကိုကိုမေးကြည့်လေဘာပိုင်လဲလို့ဘာမှမပိုင်ဘူးရွှေတို့ရွှေစားမှမရှိဘူးရှိတဲ့ရွှေတို့ရွှေစားလဲပေါင်စားရောင်းစားကုန်ပြီပြန်လဲမယွေးနိုင်တော့ဘူးဦးသိစိတ်ခေတော့အောင်ပိုင်လာကျွန်တော်မသိလို့မေးကြည့်တာအေးလူတွေဦးသိစိတ်ခေတော့အောင်လဲပိုင်လာမပိုင်ပါဘူးဒေါ်ဆန်းစုကြည်ကဲလဲမပိုင်ပါဘူးညာအခုအထူးသဖြင့်အခုတော်လန်ရေးပြင်းထန်နေတဲ့နေရာတွေစကိုင်းမကွေးချင်းပြင်းနေကချင်ပြည်နယ်ကရင်ပြည်နယ်ရခိုင်ပြည်နယ်ကရင်ပြည်နယ်ရှမ်းပြည်နယ်အဲမှာရှိတဲ့သာမန်ပြည်သူဘာပိုင်လို့လဲကျွန်တော်မသိလို့မေးကြည့်တာအမေပေးတဲ့လေတကွက်ပေါ့ဗျာဘိုးစင်ပေါင်ဆက်ရတာတဲ့အမွေရတာတဲ့မိဘတွေရအမွေရတာတဲ့မြေခွက်လေးတွေပဲရှိတာဘာမှမပိုင်ဘယ်တော့ငါတို့စဉ်းစားပြီးခဲ့ဘူးလို့လဲဟုတ်ကဲ့ပါ good night ပါဘယ်တော့မှစဉ်းစားပြည့်ခဲ့ဘူးလို့လဲဒါကြောင့် we are on the elephant ကျွန်တော်တို့တော်လှန်ပြည်သူများဟာဒီမိုကရေစီစနစ်နဲ့ဧကရုအဖွဲ့ဝင်များဟာ on the elephant မှာကျွန်တော်တို့ငကိုတဲကဘာမှမပိုင်အဲ့တော့ကျွန်တော်တို့ဒီဘာမှဆုံးရှုံးစရာလည်းမရှိဘူးအခုမြန်မာနိုင်ငံမှာဖြစ်နေတဲ့ပြဿနာအားလုံးကိုယ်နဲ့လည်းမဆိုင်ဘူးသူတို့ပြဿနာသူတို့စစ်ကောင်စီကအာဏာလက်လွှာမှာဆိုတဲ့အတွက်သူ့လူတွေသူ့အတူပိတ်ဆို့နေတာသူ့လူတွေသူ့အတူဒုက္ခတွေပေးနေတာသူ့ကိုယ်သူလုံးလုံးနေတာအဲ့တော့ကျွန်တော်တို့ဒါကြောင့်ဒါကြောင့်ဟုတ်ကဲ့ပါဒါကြောင့်ကျွန်တော်တို့ဒီ on the elephant မှာဒါကြောင့်တို့ကပြောနေတယ်ရန်ကုန်မြို့မှာဟိုပစ္စည်းသိမ်းမယ်ဒီပစ္စည်းသိမ်းမယ်ပြည်သူကဘာဖြစ်ဘူးတို့တထေးတွေဒုက္ခရောက်မှာတို့လူတွေဒုက္ခရောက်မှာဟိုတယ်တွေလူမလာဘူးတို့လူတွေဒုက္ခရောက်မှာစက်ရုံတွေပိတ်မယ်တို့လူတွေဒုက္ခရောက်မှာရွှေဆိုင်တွေဝယ်မဲ့လူမရှိဘူးတို့လူတွေဒုက္ခရောက်မှာဈေးဆိုင်ဝယ်မဲ့လူတို့လူတွေဒုက္ခရောက်မှာစက်ရုံတွေမှာလူမလာဘူးတို့ဖွင့်လာတာတို့ဒုက္ခရောက်မှာကုမ္ပဏီတွေအလုံးမရှိဘူးတို့ဒုက္ခရောက်မှာပြည်သူတရုတ်ကနေစကားပိတ်လိုက်မယ်သူတို့ပဲဒုက္ခရောက်မှာ။ဘာလို့ပြည်သူတွေကအဲ့ဒီပစ္စည်းတွေဝယ်မသုံးနိုင်ဘူး။သုံးနိုင်လို့လား။မသုံးနိုင်ပါဘူး။ဟုတ်တော့ဘောလားကျွန်တော်ပြောတာ။ထိုင်းကပိတ်လိုက်မယ်ကျွန်တော်တို့ပြည်သူဘာမှဖြစ်ဘူး။အထူးသဖြင့်အဲ့ဒေါ်လာမြေးဒေတာမှာရှိတဲ့ပြည်သူတွေအကုန်စားတတ်တယ်။စားနိုင်လဲစားတတ်တယ်။က
တို့စရာနဲ့လဲစားတတ်တယ်ဆန့်ရှင်းရပြီပြောချင်တာကယနေ့ကျွန်တော်တို့ကိုတို့ချင်းချောက်နေတဲ့အရာများဟာအဲ့ဒီစီးပွားရေးလုပ်ငန်းများကိုတို့ပိတ်ဆို့မယ်ဆိုတဲ့တရုတ်နိုင်ငံချင်းချောက်မှုဟာမထိရောက်ဘူးဆိုတာကိုမိမောင်းထုတ်ပြီးတင်ပြခြင်းတယ်ကျွန်တော်တို့လှည့်ကြည့်စရာကိုမလိုဘူးယူဆိုင်စရာကိုမလိုဘူးအဲ့စီထုတ်တဲ့ကိစ္စလည်းစမတ်ကက်လीကျွန်တော်ဥပြောတဲ့တလူတန်းစားကကားမရှိဘူးကားလည်းမဝင်နိုင်သလိုစီဘိုးလည်းမတတ်နိုင်ဘူးကျွန်တော်တို့ A group အဖွဲ့ဝင်တော်လန်ပြည်သူတွေအဲ့စမတ်ကက်လည်းစိတ်ဝင်စားဘူးဘာလို့ကိုယ်မှကားမှမရှိတာကားရှိရင်လည်းခင်ဗျစီလက်ထည့်ပြီးမစည်းနိုင်ဘူးညဘာစကားစီဘိုးတော့အနိုင်နိုင်ညအဲ့တော့ဒီစမတ်ကက်ဒီစမတ်မကက်ဒီစီကြေးကြီးတိုင်းမကြည့်တာလေကားစီးကြီးတိုင်းရွှေစီးကြီးကျွန်တော်တို့ကဘာမှတော်လန်ပြည်သူနဲ့ဘာမှမပတ်သက်ဘူးဒါဒီစစ်ရစစ်ကောင်စီနဲ့အဲ့ဒီခရိုနီခရိုပြာတစုနဲ့အဲ့ဒီခဏတော့ကမြန်မာနိုင်ငံကိုလက်ဝကြီးအုပ်ထားကြတော့လက်ဝကြီးအုပ်ထားကြတော့အဲ့ဒီအုပ်စုတစုနဲ့ပဲဆိုင်အဲ့ဒါသူတို့အခြေချင်းဖြစ်တဲ့ကိစ္စကျွန်တော်တို့ကအဲ့ဒါကိုကွာပြီးတော့ရောင်စိန်လုံနေစရာဘူးအကြောင်းမရှိဘူးဒါကြောင့်ကျွန်တော်တို့ຫນွေဦးတော်လန်ရေးဟာရှေ့ဆက်သွားကိုသွားမယ်ကျွန်တော်တို့ကိုတရုတ်ကလည်းချင်းချောက်လို့မရဘူးထိုင်းလည်းချင်းချောက်ဘာလို့သူတို့ချင်းချောက်တဲ့စီးပွားရေးတာကျွန်တော်တို့မှမှန်ပတ်တာငကိုရဲကငမွဲတွေဗျာပုပ်ပွေလေးတွေပြောတယ်ဒါနဲ့ထပ်မွဲစရာလည်းမရှိတော့ဘူးဒါနဲ့ဖို့ပြီးတော့ជីပွားတုတ်တက်ခြင်းလို့စစ်အာဏာရှင်စနစ်ကိုတော်လှန်ပြီးတော့ကိုယ့်ဘဝကိုကောင်းစားဖို့လုပ်နေတာဒါကြောင့် we are on the elephant we never lose we always win we are win win winကျွန်တော်တို့ဒီအမြဲတမ်းနိုင်ပါဒါကြောင့်ဒါဒီကျွန်တော်ရဲ့ on the elephant ရဲ့နောက်ထပ် series အပိုင်းတစ်ခုပါအဲ့တော့တရုတ်ကဘာဖြစ်မလဲဟိုလူကဘာမှမစိုးရိမ်ပါနဲ့နိုင်ငံရေးသမားတွေဝေဖန်လို့ဝေဖန်နေကြတယ်သုံးပတ်နေကြတာဘာမှမစိုးရိမ်ပါနဲ့ကျွန်တော်တို့ပဲကျွန်တော်တို့ကဘာမှ effect လည်းမဖြစ်ဘူးဖူးစရာလည်းမရှိဘူးရွှေစမတ်ကလည်းစိတ်ဝင်စားဘူးကိုယ်မကားလည်းမရှိဘူးစီလဲထဲစရာလည်းမရှိရွှေလဲဝယ်စရာအကြောင်းမရှိပတ်စံလည်းမရှိဘူးဟုတ်တယ်နော်ကုမ္ပဏီလည်းမပိုင်ဘာမှလည်းမပိုင်အဲ့တော့ထမင်းစားစရာမရှိရင်တော်လိုင်းရေးနေမျိုးလားတော်လိုင်းရေးအာ PDF တက်လာဝင်သူတို့ထမင်းကျွေးထားလိမ့်မယ် PDF ကားရလို့ပေါ့အလကားစားခြင်းနဲ့အလကားနေခြင်းနဲ့ဆိုရင် PDF တွေလာဝင်သူတို့ကြွေးထားလိုက်မယ်တော်လိုင်းရေးအဖွဲ့တွေကကြွေးထားလိုက်မယ်မိသားစုလိုက်ခေါ်လိုက်ပြင်ကြွေးထားလိုက်မယ်လွတ်အောင်ပြေးလာ PDF တွေဝင် uniform ရမယ်အချိန်တိုင်းထမင်းစားရမယ်ဒါလို့ဆိုလို့ရတာဘာမှပူစရာအကြောင်းမရှိဘူးလွမြောက်နေမြေတွေနေဆက်ဒေသတွေရောက်အောင်ပြေးလာခမင်းစားရမယ်အင်္ဂလာကလည်းပြေးစရာမလိုဘူးစမတ်ကလည်းပူစရာမလိုဘူးလမ်းလည်းပူစရာမလိုဘူးအိတ်လိုက်စားလိုက် grade 5ပဲတခုပဲရှိတော့လိမ်ပြန်ဘုံလာကျဲမယ်ဆိုတော့ဘုတ်ကိုကျဲတယ်ကိုတော့ပြေးပေါ်ရမယ်ဒါတော့တော့ရှိမယ်ဒါပေမဲ့ဒါရီအပိုင်ကပါအဲ့ဒါကြောင့်ကျွန်တော်တို့ဒီ we are elephant ပြောချင်တာကသူများရောင်တိုင်းလိုက်မရောင်ဘူးပြောတာကျွန်တော်တို့တမန်တော်လံပြည်သူတွေ ਨੇ အဲ့ဒီစီးပွားရေးကိစ္စတွေပိတ်ဆို့တာတွေမပိတ်ဆို့တာတွေဘာမှမထိခိုက်ပါဘူးဆိုတာကိုမိမောင်းထုတ်ပြီးတင်ပြလိုက်ရပါတယ်အားလုံးမင်္ဂလာပါယေရှုအများကြီးတင်ပါတယ်တချို့လည်းညာကြီးနေနေပြီကျွန်တော်လည်းသိပါတယ်ကျွန်တော်လည်းဒီမှာဧည့်သည်ရောက်နေတယ်လို့ကျွန်တော်ပြောတယ်လေအကြောင်းကျွန်တော်လည်းဆက်ကအဲ့တော့အဲ့ဒါနဲ့ရှင်းနေလို့ပါအားလုံးမင်္ဂလာပါယေရှုအများကြီးတင်ပါတယ်ကျွန်တော်တို့ဒီ on the elephant မှာပူပနေပါနဲ့ဒီနေ့တောင်လိုင်းအင်အားကောက်တဲ့နေရာမှာအဲ့ဒါမျိုးနိုင်ငံသားတွေရာကြီးပဲရှိတာဘာမှရှုံးကြရလည်းမရှိဘူးဘာမှလည်းပိုင်ကြရလည်းမရှိဘူးအဲ့ဒါဘာကြောင့်အလဲပိုင်းမြေပြန့်ဒေသမှာလုပ်ရတာလဲဘာကိုဆိုလိုတာလဲဘာကိုမေးချင်တာလဲဝီယာအလီဖမ်
အဲကြောင့်အေးဒေသတွေမှာတော်လိုင်းကြီးကအရင်အားကောင်းတယ်အဲတော့ပတ်စံချမ်းသာတဲ့စစ်ကောင်စီအုပ်စုတွေကြီးပွားနေတဲ့ဒေသတွေမှာတော်လိုင်းကြီးကသူတို့ကဘယ်လိုလုပ်အရင်ကောင်းမှာသူတို့အဲ့ဒါနဲ့ကြီးပွားနေတာလीသူတို့ကဇိမ်ခံနေတဲ့လူတန်းစားတွေကြောင်းကောင်းကောင်းတွေတက်ကားကောင်းကောင်းတွေစီးစမတ်ကတ်ကြီးတွေစီးဟာတော့နော်ကိုသားသမီးတွေကိုအင်္ဂလိပ်ကျောင်းတွေထားအဲ့တော့အားလုံးမင်္ဂလာပါဟုတ်ကဲ့ပါဒါကတော့တို့တိုက်ဆိုင်လို့ဖြစ်မှာပါဟုတ်ကဲ့ပါကျွန်တော်တို့ပြင်ဦးလွေနဲ့ရခိုင်အကြောင်းတော၆ဖို့လုပ်မှာပါကျွန်တော်တော၆ကြအောင်လက်ပြင်၆မယ်နော်ဦးပြင်းလွေကိုကျွန်တော်တို့တော၆လို့ရန်ကောင်းနေပြီရခိုင်ကိုလည်းတော၆လို့ကောင်းနေပါပြီစကိုင်းလည်းတော၆လို့ကောင်းနေဘူးတလင်တဝိုက်ကိုကျွန်တော်တို့ကတော၆ကြရင်ကောင်းမယ်အားလုံးမင်္ဂလာပါကျေးဇူးများကြည့်တင်ပါတယ် We are on the elephantကျွန်တော်တို့ဒီစင်ပေါ်မှာဘာမှမတိခိုက်ဘူးဒါကြောင့်လေအိဒီသားတွေမှာတော်လိုင်းအရန်အားကောင်းတယ်ရခိုင်ကိုကြည့်မလားကရင်ကိုကြည့်မလားကချင်ကိုကြည့်မလားရှမ်းကိုကြည့်မလားချင်းကိုကြည့်မလားကရင်ကိုကြည့်မလားမွန်ကိုကြည့်မလားတင်းသားရီကိုကြည့်မလားအခုဆိုစကိုင်းမကွေးကိုကြည့်မလားအေယာဝတီလားပါမကြခင်လားမှာမကြခင်မျိုးဘကိုးကိုကြည့်မလားကျွန်တော်တို့ဘာမှရှုံးစရာမရှိဘူးတတော်များသားသမီးလည်းအကုန်နိုင်ငံခြားရောက်ကိုမရှိတော့ဘူးမိဘတွေလှုပ်ချွေးဖို့နိုင်ငံခြားမှာယူရီးယားမှာအ ਨੇ ဆုံးယူရီးယားမှာရောက်နေပြီပူစရာလည်းမလိုဘူး We are on elephant ကျွန်တော်တို့ဒီစင်ပေါ်မှာချိန်နေတယ်ဆိုတာကိုအားလုံးကိုမင်္ဂလာပါဟုတ်ကဲ့ truck နဲ့ကင်မရာအကြောင်းတော့နေပြောပြပါမယ်ကျွန်တော်မနေ့ကလည်းအကြံပေးပြောပြသားပါရွေးကောက်ပွဲဒီ neck to neck 50 50ဘယ်သူနိုင်မလဲဘယ်သူမှမသိဘူးဒါပေမဲ့ကျွန်တော်ရဲ့မသိစိတ်ကသိနေတယ်ကင်မလာဟဲရစ်နိုင်တယ်ဒါကျွန်တော်ရဲ့ဖြစ်ချင်တာ